အားလုံးပဲမင်္ဂလာပါခင်ဗျထူးခြား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဘာပေါ်မှာရှိတယ်လူများစုမလုံးနိုင်တဲ့ထူးခြားတဲ့အရေးချင်းတွေနဲ့အန်အောဖွဲ့ရတွေကိုပန်တီးထားတဲ့အန်ဖွဲ့လူသားတွေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီဘက်လောကမှာဒီလိုလူတွေတကယ်ရှိရဆိုတော့ကိုဒီဗီဒီယိုလေးသာမကြည့်ခဲ့ရင်တော့သင်အနေနဲ့ယုံကြည်ဖို့ကခက်ခဲပါတယ TV ရတဲ့သူကတော့ဘာအခုပြည့်စုံတစ်ခုမှမပါပဲလက်တစ်ဖက်ထဲနဲ့စက်ဝိုင်းကိုဝိုင်းနေအောင်ဆွဲနေတာပဲဖြစ်ပါတယ်ပင်နေနဲ့လက်နှစ်ဖက်စလုံးကိုအသုံးပြုပြီးစက်ဝိုင်းပုံဆွဲရင်တော့ဒီလိုမျိုးဝိုင်းနေအောင်ဆွဲဖို့ဆိုတာကခက်ခက်ခက်ခဲကြိုးစားရမှာဖြစ်ပါတယ်ဒီဗီဒီယိုတွေကလူကတော့ကာရီကွန်နီဖြစ်ပါတယ်အမြင့်ပေ2400တက်ကနေပြီးတော့လေဒီမပါဘဲနဲ့ခုံချခဲ့တဲ့ကမ္ဘာပထမဆုံးလူဖြစ်ပါတယ်မြေပြင်ပေါ်ရောက်တဲ့အချိန်မှာတော့သူ့ရဲ့အသက်အန္တရာယ်ထိခိုက်မှုမရှိစေရန်အတွက်ကတ်တူပုံတွေကိုစီစဉ်ပေးထားပါတယ်17နှစ်သားရှိနေသေးပေမယ့်မယုံနိုင်လောက်အောင်အသက်ဝင်တဲ့အကြီးကားတွေကိုဖန်တီးနိုင်တဲ့အရေးချင်းရှိတဲ့လူငယ်လေးပဲဖြစ်ပါလေ။အခုဆိုသူ့ရဲ့အသက်က16နှစ်ပြည့်ပြီးတော့နာမည်ကြီးပကြီးသင်္ကန်းကျောင်းမှာကျောင်းတက်နေပါလေ။သူ့ရဲ့ပြောင်မြောက်တဲ့ပကြီးလက်ရာတွေကလည်းကမ္ဘာတဝန်းလုံးမှာရောင်းချနေပြီးဝင်ငွေများစွာရရှိနေတဲ့လူငယ်လေးတူပဲဖြစ်ပါလေ။လူတိုင်းကစကိတ်စီးခြေထောက်ကိုပဲအသုံးပြုကြတာပါဒါပေမဲ့ဒီလူကတော့သူ့ရဲ့လက်နှစ်ဖက်လုံးကိုအသုံးပြုပြီးတော့စကိတ်ကိုစီးပြသွားတာပါဒါကအတမန်တွေလိုင်းမလုံးနိုင်တဲ့စကိတ်စီးခြင်းတစ်ခုဖြစ်ပါတယ်ခြေထောက်နှစ်ဖက်လုံးကိုသုံးပြီးတော့ပြီးတာကအမြန်ဆုံးလို့ထင်ကောင်းထင်ပါလိမ့်မယ်ခြေကောလက်ကောလေးချောင်းလုံးသုံးပြီးတော့အပြေးပြိုင်တဲ့သူကပုံမြန်ပါတယ်ဒါကိုတက်တေပြသွားတဲ့သူကတော့ကန်ချီအီတိုလို့ခေါ်ပါတယ်အဲ့ဒီလူကမီတာ100ကို 15.1 စက္ကန့်လာကြာတာကြောင့်ကမ္ဘာအပြေးမြန်ဆုံး training center တင်ခံထားရသူဖြစ်ပါတယ်ပင်နေနဲ့စမ်းတက်ပြီးပြေးကြည့်မယ်ဆိုရင်တော့ကမ္ဘာအနည်းဆုံးစုကိုတော့ယာကောင်းရနိုင်ပါလိမ့်မယ် My God Wow ဘန်နေမှာပတ်စံကိုရေတွက်မယ်ဆိုရင်တော့တနေကုန်တော့ပြီးကြင်မှာပြီးမှာပါဒါကြောင့်ဗန်တွေမှာပတ်စံရေတွက်တဲ့ဆက်တွေအသုံးပြုနေကြရပါတယ်ဒါပေမဲ့တရုတ်နိုင်ငံကဒီလူကိုသာပတ်စံရေတွက်ခိုင်းမယ်ဆိုရင်တော့စက္ကန့်ပိုင်းလောက်ပဲကြာမှာပါ
တရေကူကန်ကဒူဘိုင်းမှာရှိပါတယ်60မီတာထိနှက်ပြီးတော့ရေခါလံပေါ်က 3.8 တန်းရှိတာကြောင့်ကမ္ဘာပေါ်မှာအနက်ဆုံးရေကူကန်တစ်ခုဖြစ်ပါတယ်ခြေအောက်ထဲမှာပရီဘောကပစ္စည်းတွေထားပြီးတော့ခြေအောက်ကမ္ဘာမြို့တစ်ခုဖြစ်အောင်ဖန်တီးထားတာကလည်းအန်အော့ဖ်ရပါပဲအတမ်းမဆုံးသူလို့ပြောရနိုင်တော့တယ်ဒီလူကမာကျောတဲ့အရာတွေကိုသူ့ရဲ့လက်နဲ့ကွေးတော့အောင်လုံနိုင်တာကလည်းသူ့ရဲ့အင်အားကြီးမားခြင်းကိုပြသခြင်းတစ်ခုပါပဲဘဲဘွားကညညိုးတွေကြောင့်လည်းတော့မသိပါဘူးတလုံးလေးတွေခွဲရတာအာမရလို့အောက်ကတလုံးကြီးကိုပါခွဲသွားအောင်ခွဲပြသွားတဲ့ဒီလူရဲ့ scale ကလည်းအမခံပါပဲပလင်းဖုံကိုဘလို့ဖွင့်ရမလဲဆိုတော့လူတိုင်းသိပါတယ်ဦးတို့ပလင်းဖုံဖွင့်ဖို့ဆိုတာကတော့လူတိုင်းအတွက်လွယ်ကူပဲထင်ပါဦးခုတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးတွေကိုတင့်အနေနဲ့တိုင်းနဲ့တန်းလိုက်မယ်လို့ထင်ပါတယ်။ဒါတော့ကျွန်တော်တို့ရဲ့ထူးခြား channel လေးကို subscribe လေးလုပ်ပြီးတော့နောက်တစ်ထည့်တဲ့ video တွေကိုအမြဲတမ်းကြည့်ရှုဖို့အတွက်ဘေးကခေါင်းလောင်းပေါ် icon လေးကိုလည်းလိုက်ထားပေးပါဦးနော်။အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။